ုမရောင်နိုင်သည်အပြစ်တင်ရများနေပါပြီဟိုမမဲ့ဒီကိစ္စအခုဆိုရင်မပုတ္တုဆိုတာအားလုံးလည်းသိကြပါလိမ့်မယ်နော်သူ့ကိုပါစုငွေထုတ်လာပြီသူ့ကိုစုငွေထုတ်မမဲ့ဒီလိုမဖြစ်သွားဘူးလို့မပြောနိုင်ဘူးအဲ့တော့ဒါမျိုးစုငွေတွေထုတ်နေရဆိုတာဥပဒေနဲ့ညှိစွန်းနေဆိုတာဦးမင်းအောင်လိုင်းလည်းသိတယ်ပြီးတော့ဟိုတက်မလို့သားတွေအခုဆုံးရှုံးမှုတွေအားလုံးအတွက်အဓိကတည့်ရခံသည်သူဖြစ်သည်သူ့ရဲ့အရေးချင်းဘာမှမရှိတဲ့အကြောင်းသူသည်ယာဒူးကနေပြီးတော့စင်ကြင်မှတပါကျွန်တော်တို့ဒီဦးမင်းအောင်လိုင်းလုံးဝမျက်နှာမပေးပါဘူးဒါကတော့ကျွန်တော်တို့အနေနဲ့စနကျွန်တော်ပြောသလိုပေါ့တက်မတော်ကလုံးဝပြုတ်ကွဲလို့မရပါဘူးတက်မတော်မရှိရင်ကျွန်တော်တို့နိုင်ငံဒီစုပ်ပြတ်တက်သွားမှာဖြစ်ပါတယ်အဲ့တော့တက်မတော်သားတွေအားလုံးကိုကျွန်တော်တို့ဥညွတ်တယ်လေးစားတယ်တက်မတော်သားများဒီမိမိအလုပ်ကိုမိမိဆက်လုပ်နေခြင်းဖြစ်တယ်သူတို့ခေါင်းဆောင်ဒီလောက်ထိဒါသူတို့ခေါင်းဆောင်သူတို့စိတ်လည်းဝင်စားမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ပြီးခဲ့ live မှာပြောခဲ့သလိုတက်မတော်သားများဒီသူတို့အာယုံနဲ့မှာသူတို့သိတာကနိုင်ငံတော်ကိုချစ်တဲ့စိတ်နဲ့ဝင်လာတာဖြစ်တယ်နော်ထို့တူပဲနိုင်ငံတော်ကိုချစ်တဲ့စိတ်တက်မတော်ကိုချစ်တဲ့စိတ်နဲ့ကာကွယ်နေတာဖြစ်တယ်စစ်တပ်စစ်အမှုကိုဆက်လက်ပြီးထမ်းဆောင်နေတာဖြစ်တယ်အဲသူတို့ဒီသူတို့ရှိနေတယ်လို့ကျွန်တော်တို့ဒီသူတို့ကိုလုံးဝ back up လည်းပေးနေမှာဖြစ်တယ်လို့အများတန်းလည်းလေးစားနေမှာဖြစ်တယ်အဲ့တော့တက်မတော်အာဒီပေါ့နော်ကျွန်တော်တို့ဦးမင်းအွန်လိုင်းနဲ့ဦးမင်းအွန်လိုင်းနဲ့ကိုတော့ကျွန်တော်တို့လုံးဝကိုမမြင်ချင်တော့ဘူးနော်လုံးဝကိုမမြင်ချင်တော့ဘူးအဲကျွန်တော်ဒီတက်မတော်ကိုဆက်လက်ပြီးတော့ပြည်သူများအားလုံးဝင်းရံကြပါနော်ဝင်းရံပြီးတော့ဆက်လက်ပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံတော်ပြုတ်ကွဲမဲ့အရေးပေါ့နော်ပြုတ်ကွဲမဲ့အရေးကိုအားလုံးပူပေါင်းပြီးကာကွယ်ရမှာဖြစ်ပါတယ်တက်မတော်နဲ့ပူပေါင်းပြီးတော့ကာကွယ်ရမှာဖြစ်ပါတယ်အဲ့တော့ပြောဒီနေရာမှာကျွန်တော်စကားမှာနေမှာကျွန်တော်ကနှစ်ခုမှအခက်ခဲသွားတွေ့နေနိုင်ငံတော်ကိုချစ်လို့ဝင်ချင်တယ်ဒါပေမဲ့ဒီမျက်နှာနဲ့ဒီပုံကိုယ်တွေကရှိနေဒီပုံကိုယ်ကရှိနေဒါကျွန်တော်လက်ခံလို့မရဘူးနော်အဲ့တော့ဒီကိစ္စမှာကျွန်တော်ဘယ်လိုလှုပ်လို့လှုပ်ရမှန်းကိုမသိတဲ့အခြေအနေဖြစ်တယ်။ဘာပဲဖြစ်ဖြစ်တော့ဗျာနော်။စွန့်စံစိမ့်နဲ့ကြွချီးရောတယ်ပဲလို့သဘောထားပြီးတော့ခင်ဗျားတို့ဒီမြန်မာနိုင်ငံကြီးမှာဒီတက်မတော်သားတွေအဖြစ်နဲ့ဒီပြည်သူတွေပြောင်းဝင်လာမှာဝင်လာမှာကိုကျွန်တော်တို့ကြိုဆိုတယ်။ကြိုဆိုတဲ့အပြင်ကိုအခုတက်မတော်ကအောင်မြင်မှုတွေဆက်လက်ရနေသလိုတစ်ဖက်ကလည်းအခု NUG နဲ့နော် NUG အုပ်စုနဲ့ဒီ PDF စစ်သွေးကြွ NUG အုပ်စုနဲ့ဒီလက်နက်ကိုင်အုပ်စုဘက်ကလည်းအောင်မြင်မှုတွေသူတို့လည်းရနေတယ်သူတို့ပြန်ပြောနေပါတယ်နော်။အဲ့တော့အောင်မြင်မှုရတာချင်းအခက်ခဲချင်းတော့မတူဘူးတက်မတော်ကအခုရုန်းကန်နေရသည့်တိုင်အောင်တော့မှပဲ NUG PDF အုပ်စုပေါ့နော်စစ်သွေးကြွအုပ်စုရုန်းကန်နေရတဲ့အခက်ခဲတဲ့ဆာလို့ရှိရင်တက်မတော်ရုန်းကန်မှုဟာရုန်းကန်နေရမှုဟာအများကြီးတာပါတယ်အခု NUG PDF ဘလို့ရုန်းကန်နေရလဲဒါမျိုးသိချင်ပါပဲ NUG အုပ်စုများသည်အခုဆိုလို့ရှိရင်ဟိုမြောက်တက်ကိုင်းလွတ်တည်အနေဘယ်သူမှလက်မခံတဲ့ပုံစံမျိုးတွေအထိဖြစ်လာပြီနောက်ထပ်အောက်ခြေမှာတာဝန်ထမ်းဆောင်နေသော PDF များသည် PDF များသည်ငတ်ပြတ်ပြီးတော့เนาะစားစရာမရှိဘာသူဘာမှမရှိပဲနဲ့ဒီဘယ်လိုခေါ်မလဲဆိုတော့ကျွန်တော်အမုံတရားဆိုတဲ့ဓက်ခံအဲ့ဓက်ခံပေါ်မှာခန်းစားချက်ပေါ်အခြေခံပြီးတော့ဇံဘီများလိုပဲငတ်ငတ်အပြက်ပြက်နဲ့အောက်မှာတိုက်ပွဲဝင်နေကြတာဖြစ်တယ်ထောက်ပံ့နိုင်မှုလည်းမရှိဘူးเนาะဒီကောင်ကင်းရင်ပြည်နယ်တကြောဆနာပြီးခဲ့တဲ့ခေါင်းဆနာပဲကျွန်တော်ပြောခဲ့တယ်ကင်းပြည်နယ်တကြောမှာသူမြောက်ရီမျိုးမြောက်ရီမျိုးထဲတော့ကျွန်တော်ဝင်လာတော့ကျွန်တော်မသိရအများကြီးမှာဒီနေကြားဆောင်တက်ရှိတာဟုတ်ဟိုကွန်ကရစ်မြို့ကတော့စုပ်ပြတ်တက်သွားပြီအဲ့ဒီမှာဟိုတက်ဆိုလို့ရှိရင်တော့တက်စခန်းကတစ်ခုပဲကျန်တော့တယ်အဲကျန်တဲ့နေရာတွေမှာတော့လုံးဝတက်ကစိုးဝနိုင်မှုမရှိတဲ့အတိုင်းဓာတ်တွေမြင်နေရတဲ့အတိုင်းဓာတ်မျိုးမှာဒါမျိုးတော့အရှိန်အဟန်းမှာတကယ်တမ်းတိုက်နေတဲ့ NUG PDF အုပ်စုနဲ့ KNU အုပ်စုများပြီဘာစုဘာမှအထောက်ပံ့လည်းမရှိစားစရာမရှိเนาะဟိုခုဒီတိုက်ပွဲသူတို့ဒီလောက်ထိဟိုအဖြတ်လုပ်ငန်းတွေဆောင်ရွက်နိုင်ပြီမဒါဘူးတော့မှဆက်လက်ပြီးတော့ကင်ဆွဲထားနိုင်မလားဆိုတာတော့မှကျွန်တော်တို့မသိချဘူးဘာကြောင့်လဲဆိုတော့အနောက်ကနေထောက်ဖို့ဘာမှမလုပ်ပေးနိုင်တော့စားဖို့လည်းမရှိနော်အဲ့ပုံစံမျိုးကြည်စံတော့ရှိပါရဲ့စားဖို့လည်းမရှိအာငက်ပြက်ပြက်နဲ့တတော်လေးကိုဒုက္ခရောက်နေပါဆေးမရှိဘာမရှိနဲ့ဟိုဥမာဖြစ်ဒီတိုင်းသာဆက်သွားမယ်ဟေ့ဆိုလို့ရှိရင်တော့တက်မတော်အနေနဲ့ဒီတိုက်စရာတော့မလိုပဲနဲ့သူတို့ကသူတို့အားကုန်ပြီးတော့ဟိုညောင်းနဲ့ရောက်ပြီးတော့ခွေးဖြစ်မဲ့ပုံစံတော့ရောက်နေပါပြီเนาะတံတန်းစားဘဝကိုတော့လုံးဝရောက်နေပါပြီအခုအခြေအနေမျိုးမှာသူတို့ဘက်ကလည်းထောက်ဖို့တွေကလည်းအခုအလူရက်ဟိုဘယ်လိုခေါင်းလဲဆိုလို့ရှိရင်အလူခံနေကြတယ်ဒါပေမဲ့အလူခံများပတ်စံနေအားလုံးဟာဒီထောက်ဖို့များကိုကျွန်တော်ကပြီးခဲ့ live တွေမှာကျွန်တော်ပြောခဲ့တယ်ထောက်ဖို့တယောက်ဖြစ်ဖို့ဆိုတာထောက်ဖို့တယောက်ဖြစ်နေရက်တည်ဖို့ဆိုတာလွယ်တာမဟုတ်ဘူးထိုင်းနိုင်ငံလိုနိုင်ငံမျိုးမှာဗျအလုပ်မရှိဘဲနဲ့နေဖို့ဆိုတာမလွယ်ဘူးနံပါတ်1ချက်
လုံးမရှိရင်သူ့ရဲ့နေစရိတ်စားစရိတ်သွားစရိတ်လာစရိတ်တွေမှာအနည်းဆုံးနော်ဒေါ်လာ900အနည်းဆုံးဒေါ်လာ900နော်အတင်းတင်းတယောက်ပတ်တဲ့ဘဝမျိုးနေမယ်အခုလိုမျိုးဒီကောင်းလေးနေသလိုနေမယ်ဆေးဆိုရှင်ဒေါ်လာအနည်းဆုံး1000ဒေါ်လာ1000ကုန်မှသာလူတယောက်ကိုအဲ့လောက်မှဒါမျိုးနေနိုင်ထိုင်နိုင်မှာအဲ့တော့ဘာအလုံးမှမရှိလက်ကျောမတင်တဲ့ကောင်တွေအကောင်လုံးကထောက်ပို့လှုပ်ရှားနေတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့စီကိုဖွင့်လာတဲ့ပတ်စံများစီလဲမြေပြင်ကိုထိုက်ရိုက်မရောက်ဘူးထိုက်ရိုက်မရောက်တော့သူတို့တွေကဒီစားဝင်နေစီတယောက်ကို3500တယောက်ကိုဘယ်လိုခေါ်မလဲဆိုဒေါ်လာ1000ပေါ့ဘတ်နဲ့ဆိုလို့ရှိရင်3000 4000နီးပါးရှိမှာပေါ့နော်အဲ့တော့ခင်ဗျားတို့ကတော့ဟိုလူတယ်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 ဒီထောက်ပို့များကတော့ဘုံနဲ့ဘုံနဲ့ဘုံနဲ့အဲ့တော့မြေပြင်ကိုတကယ်ရောက်သလားဆိုတဲ့ခါကျတော့မြေပြင်ကိုခမားတို့လှူလိုက်ရင်เนาะခမားတို့ကထားပါတော့ဒီလူတယောက်ကို100လှူလိုက်ရင်အဲ့ဒီ100ရဲ့20ရာခိုင်နှုန်းပဲ20ရာခိုင်နှုန်းကဘတ်20ပဲမြေပြင်ကိုမကောင်းတက်လို့ရောက်သွားတာပဲရှိတယ်အဲ့တော့မြေပြင်မှာတကယ်တမ်းဟာတို့တွေကလှူလိုက်တယ်မင်းတို့ရလားဆိုတော့မရဘူးလားမရဘူးအဲ့တော့ဘာနဲ့လာတဲ့တန်လှူလဲဆိုတော့အဲ့ဒီမှာလာလဲထောက်ဖို့မှန်သမျှဟာသူတို့ကိုဥမာဖြစ်ဟိုကျွေးဖို့မွေးဖို့ဟိုဘလိုခေါ်မလဲဆိုလို့ရှိရင်ဗျာခွေးများအစာတောင်းသလိုတောင်းရတဲ့ပုံစံမျိုးတွေဖြစ်နေတာဟိုကလည်းတခါလဲထောက်ဖို့တယောက်လာလို့ရှိရင်ငါတို့ကဘာလိမ့်များပါမလဲဆိုပြီးသွားတန်းစီရတာအမော်တောင်းစားများတနေနေဖြစ်နေတာအဲ့တော့ဒီတော်လန်ရေးကသူတို့ပြောနေသလိုမျိုးနော်အောင်မြင်နေတာမဟုတ်ပါဘူးအောင်မြင်နေတာမဟုတ်ပါဘူးသူတို့အောင်မြင်မှုဆိုတာကလည်းကျွန်တော်စနပြောသလိုဟိုစတိုက်ပွဲပေါ်ဆောင်နိုင်တာပဲရှိပါတကယ်တမ်းကတော့ဒီတော်လာရေးမှာတိုက်နေတဲ့ NUG အုပ်စု NUG PDF မြေပြင်မှာရှိနေတဲ့အင်အားစခန်းတွေစခန်းတွေအကုန်လုံးကဘာလို့လဲဆိုလို့ရှိရင်ဒီတောင်းစားနေရတဲ့ထောက်ဖို့တယောက်လာပြီဗျထောက်ဖို့ကားတစ်စီးလာပြီပေါ့ဗျထောက်ဖို့လာပြီဟဲ့ဆိုလို့ရှိရင်ထောက်ဖို့ကိုသူတို့တည်တဲ့ထောက်ဖို့ဆိုလို့ရှိရင်အသွားတန်းစီဟာအခုတည်းကျွန်တော်တို့ဆက်လေလေအခုတည်းကျွန်တော်မစားစရာမရှိတော့ဘူးဗျတကယ်ကိုတကယ်ကိုတကယ်ကိုတောင်းစားဘဝကိုရောက်နေတာပါနော်တကယ်ကိုတောင်းစားနေရတဲ့ဘဝကိုရောက်နေတာပါအဲ့တော့အခုဒါနဲ့ပတ်သက်ပြီးတစ်ဆက်တည်းပြောရမှာဆိုလို့ရှိရင်တော့ပြည်သူကာကွယ်ရေးဆိုပြီးကျွန်တော်တို့ဒါအခုနိုင်ငံမှာရှိနေတဲ့ဒီကျွန်တော်ပြည်သူတွေကဘယ်ဘက်ကိုဝင်ရမလဲမသိဘူးဖြစ်နေတယ်ဗောနော်ဒါပါတော့မြန်မာတက်မတော်တဲ့ကိုဝင်ရမလားဒါမှမဟုတ်ရှိနေ NUG PDF တဲ့ကိုဝင်ရမလားဆိုပြီးတော့တွေးဟာနေများနေကြတယ်အဲ့တော့ခင်ဗျားတို့အဲရွေးချယ်စရာခင်ဗျားတို့ကျွန်တော်မြန်မာနိုင်ငံမှာရှိနေမြန်မာပြည်သူတွေမှာအများကြီးလည်းမရှိပါဘူးတက်မတော်အုပ်ချုပ်မှုအောက်မှာနေတဲ့သူတွေအကောင်လုံးကတက်မတော်တဲ့ကိုဝင်ရမှာဖြစ်သလို KNU အုပ်ချုပ်မှုနယ်ပယ်မှာရှိရင်တော့ KNU တဲ့ကိုဝင်ရမှာပါသူကလည်းမဖြစ်မနေစုပါ TNL နယ်မှာရှိရင် TNL တဲ့အတင်းသွတ်သွင်းပါလေ MNDA နယ်မှာဆိုလို့ရှိရင်ခင်ဗျာဘာလူမျိုးပဲဖြစ်ဖြစ်အတင်းသွတ်သွင်းပါလေ AA လည်းဒီလိုပါပဲအတင်းသွတ်သွင်းပါလေအဲ့တော့ခင်ဗျားတို့ကျွန်တော်ပြည်သူမှာရွေးချယ်စရာမရှိဘူးခင်ဗျားတို့ဘယ်ဘက်ချမ်းကိုရွေးမလဲအဲ့တော့တက်မလို့တဲ့ဝင်ရင်တော့ဒုက္ခခက်ခဲရင်ဆိုင်မှာဖြစ်ပေမဲ့စောနာလူမျိုးဒီ NUG PDF တို့တွေတဲ့ဝင်တာ KNU တွေဝင်တာเนาะဒီနောက်ထပ် AA ထဲကိုဝင်လာတော့အခက်ခဲဒုက္ခကမကြီးဘူးတက်မလို့တဲ့ဝင်လဲတက်မလို့ထဲမှာရှိသေးရောက်တော့အခက်ခဲတော့ကြီးမယ်နော်အခက်ခဲဒုက္ခတော့ရှိမယ်ဒါပေမဲ့တော့ဒုက္ခချင်းရှင်ကြည့်မယ်ဟေ့ဆိုလို့ရှိရင်တော့ NUG အုပ်စုတဲ့ကိုဝင်မယ်ဟေ့ဆိုရင်စောနာလူမျိုးခင်ဗျားတို့ဒီဘယ်ထောက်ဖို့ကားလာလဲထိုင်ဆောင်နေရမယ်နော်အဲထောက်ဖို့ကားလာလဲဆိုတာထိုင်ဆောင်ပြီးတော့လာလို့ရှိရင်အကျွန်တော်တို့တော့တန်းစီမယ်မရအာညီလေးငါတို့မမင်းတို့မပါတော့ကိုကောင်အင်းကြီးလေးချုပ်ပေးရင်ချုပ်ပေးခဲ့မယ်အဲ့လောက်ထိကိုတောင်းစားနေတဲ့ဘဝတွေရင်ဆိုင်နေရတယ်။အထို့အတူပဲကျွန်တော်တို့ဒီ like လေးတွေများ like ကြည့်လိုက်လို့ရှိရင်ကျွန်တော်တို့လူပါဆိုခွက်ကလေးတွေနဲ့လှူကန်ပြီးတော့ PDF အရွယ်ကောင်းလေးတွေပါကျွန်တော်တို့ညင်ငယ်တူငယ်ရွယ်လေးတွေပါ။အဲ့ဒီအရွယ်ကောင်းလေးတွေဟာဟိုတောင်းစားနေရတဲ့မျက်နှာငယ်ထူပြီးတောင်းစားနေတဲ့ဘဝတွေရောက်နေတယ်။အဲ့တော့ခင်ဗျားတို့စင်ပိန်ရင်ဒီတက်မတော်မှာဝင်ရင်စင်ပိန်တော့ကျွဲလောက်ထိကျန်တယ်ခွေနိုင်ရုံးနိုင်သေးတယ်ဒီစိတ်တက်တစ်ခုတည်းနဲ့စခဲ့တဲ့တော်လာရေးအခုချိန်ထိလည်းဒီစိတ်ပေါ်မှာပဲအခြေခံတယ်စိတ်ကလည်းအခုတဖြည်းဖြည်းနဲ့ပိန်လာစိတ်ပိန်ရင်ဘယ်ဘွားရောက်သွားလဲခွေးဘွားရောက်သွားတယ်အဲ့တော့ခွေးရမှာထပ်ပြီးတော့တောင်းစားတဲ့ဘွားခွေးသထောင်းစားဘွားကိုရောက်သွားတယ်နော်စိတ်ပိန်ရင်စနကျွန်တော်ပြောသူခွေးဘွားရောက်တယ်ဆိုတော့စင်ပိန်ရင်ကျွဲလောက်ကျန်တယ်ခွေးနိုင်ခတ်နိုင်သေးတယ်အဲ့စိတ်ပိန်တော့ခွေးဘွားကိုရောက်တယ်ခွေးရမှာထပ်ပြီးတောင်းစားလာခွေးသထောင်းစားဘွားကိုရောက်သွားတယ်ဒီကြားထဲမှာတိုက်ပွဲဖြစ်အားရေရမချိုးရသေးတယ်မလားအဲ့လိုဖြစ်တော့ဝဲစားပါထွက်ပြတာခွေးတရောင်းစားဝဲစားဖြစ်သွားတဲ့ဘဝတွေရောက်တယ်အဲ့တော့ခင်ဗျားတို့ရွေးချယ်စရာရှိတာဒါဒီတိုက်ပွဲမှာဘယ်သူအောင်မြင်မလဲဘယ်သူနိုင်မလဲဆိုတော့ခင်ဗျားတို့မမင်းနဲ့ဒီခင်ဗျားတို့စိတ်တက်တစ်ခုတည်းနဲ့စခဲ့တဲ့ဒီတွန်လိုင်းရဲ့အုပ်စုများဒီဒီ NUG PDF ရဲ့အုပ်စုများဒီစိတ်တက်ဆိုတာဒီစစ်တက်ကတကယ်လှုပ်လို့နော်လက်နက်ကြီးပစ်လိုက်ရင်၃ချက်လောက်ဆိုအဲ့စိတ်တက်ကရိုင်းသွားတယ်ဒ
ဒါစိတ်ကရိုင်သွားတယ်အဲ့တော့လက်နဲ့ကြီးကြလာတဲ့အခါကျတော့မှသာခင်ဗျားတို့စိတ်တက်ပြီးပြစည်းကုန်မယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီတက်မတော်ရင်ဆိုင်နေရတဲ့ဒီအခက်ခဲတော့ရှိတယ်ဒါပေမဲ့ PDF NUG အုပ်စုများဒီတော်လိုင်းရေးအုပ်စုများဒီအဖြတ်စွမ်းအင်ကိုတစ်ခုထိတော့လို့တိုင်းတာတစ်ခုထိလုတ်ထားနိုင်တယ်နော်လုတ်ထားနိုင်ပေမဲ့သူတို့ရဲ့ဘဝများဒီအခုချိန်မှာစိတ်ပိန်တော့စင်ပိန်တော့ကျွဲနော်စိတ်သူတို့ကစိတ်ကစားတယ်စိတ်ကစိတ်ပိန်တော့ခွေခွေဘဝမှာဝဲစားထက်ဖြစ်ပြီးတောင်းစားနေခွေတောင်းစားဘဝတွေရောက်နေတယ်ပြန်လို့မယုံဘူးဆိုလို့ရှိရင်တောင်းတာတောင်းတာတောင်းတာအခုရှေ့တန်းမှာတကယ်တမ်းတိုက်နေတဲ့သူအကုန်လုံးတောင်းနေရတာဘယ်သူကပေးမလဲနိုင်ငံတကာလည်းမထောက်ပံ့ဘူးအန်ယူဂျီကိုဘယ်နိုင်ငံကမှအတိမတ်မပြုသူဘယ်နိုင်ငံကမှလည်းမထောက်ပံ့ဘူးနော်ဘာကြောင့်မထောက်ပံ့လဲဆိုတော့ကမ္ဘာနိုင်ငံများသည်လက်နက်ကင်လန်းစင်နဲ့လက်နက်ကင်လန်းစင်နဲ့အပြောင်းလဲလုံးမဲ့လက်နက်ကင်လန်းစင်မှမြစ်သွေးကြွလန်းစင်မှမြောက်လုံးဝအာမပေးသူလုံးဝမထောက်ပံ့ပါဘူးအဲ့ဒါခင်ဗျားတို့မင်းမြတ်မှတ်ထားဖို့လိုတယ်ဘာကြောင့်လဲစစ်သွေးကြွလန်းစင်ကိုထောက်ပံ့မိတယ်အားပေးမိတယ်ဆိုတာနဲ့သူတို့ဒီသမိုင်းတရားခံအဖြစ်မခံပါဘူးအဲ့ဒါကြောင့်မို့လို့ NUG ကိုဘယ်ဆိုးရွားကမှပတ်စံတပြားတစ်ချက်မပေးပါဘူးတကယ်အခု30ဆိုတာခင်ဗျားတို့နိုင်ငံရချားမှာအလုပ်လုပ်နေသူတွေစီကနေပြီးတော့အလူကန်နေမတထားမှန်းသိတထားမှန်းမသိလူမှုရေးနီးဖိအားတွေနဲ့အတင်းအကျပ်ကောက်ပြီးတော့တော်ကြောင်မလို့အဲ့ဒီပတ်စံကိုပဲမျောစားနေရတဲ့ဘဝနော်အဲ့တော့မျောစားနေဘဝခင်ဗျားတို့ဒီ NUG အုပ်စုတွေကိုဝင်လိုက်လို့ခင်ဗျားတို့လစာလည်းမမျောလင့်နဲ့နော်ပြီးရင်အစားတောက်လည်းခင်ဗျားတို့ဟိုလမ်းဘေးမှာချင်မောင်ခါပီဒီရလေးစားအောင်ကြိုတွေ့ပါလေချင်မောင်သီးလေးတွေခူးပြီးတော့နော်ချင်မောင်ရချုံမုတ်တော်မရှိတော့စားနေနေပြီးတော့စားနေရတဲ့ဘဝလေးဟာဒါလည်းပျော်နေတာပဲဒီကောင်လေးဘဝဘလို့ဖြစ်သွားလဲဆိုတော့ကြာတော့အုံနောက်အလုံးမလို့တော့ဇန်ဘီတွေလို့ဖြစ်သွားတာဒီအမုန်းစိတ်ရဲ့ဒီခင်ဗျားဇန်ဘီကကြည့်ဘူးလားဇံဘီကောင်ကိုက်လိုက်လို့ရှိရင်သူ့ရဲ့အုံနောက်ကိုကောင်တိုက်ခိုက်လိုက်တိုက်ခိုက်ခါမှာအုံနောက်ကလုံးဝပျက်စီးသွားပြီးတော့သူဒီစားလောင်မှုတစ်ခုပဲတည်တော့တယ်တွေ့သမျှအရာလေးလူတွေ့ရနဲ့သူ့ရဲ့မတူတာနဲ့အဲ့သွေးကိုလိုက်ကိုက်တော့တာအဲ့ပုံစံမျိုးပေါ့ဘာမှအုံနောက်ကလုံးမလုပ်တော့အဲ့လိုမျိုးပဲဒီ PDF များအမုန်းစိတ်တည်သူတို့အုံနောက်အလုံးမလုပ်တော့ဘဲနဲ့အမြင်မြင်မှာတေးငတ်ငတ်ဆိုပြီးတော့နော်အန်ကျိတ်ခံပြီးတော့တိုက်ပွဲဝင်နေတဲ့အတွက်ကြောင့်မလို့ခင်ဗျားတို့ NUG PDF ထဲဝင်ရင်ခင်ဗျားတို့ရင်ဆိုင်ရမယ့်ဒုက္ခအခက်ခဲကဒီလိုရှိသည်အတက်မတော်တဲ့ဝင်ရင်လည်းအခက်ခဲကဒီလိုရှိသည်ကျွန်တော်မကြိုက်တာတော့တက်မတော်ခေါင်းဆောင်ဥမင်းအောင်လည်းလုံးဝမကြိုက်ဘူးယာတူကလည်းစင်းပေးဖို့တော့ကျွန်တော်တို့ကတော့လုံးဝတောင်းဆိုတဲ့မျက်နှာလည်းမမြင်ကျင်တော့ဘူးเนาะအဲဒါပေမဲ့လည်းတက်မတော်ဟာလုံးဝပြိုကွဲလို့မရပါဘူးเนาะတက်မတော်ပြိုကွဲရင်ကျွန်တော်တို့အဲ့ဒီဇမ်ဘီတွေတက်ပြီးအုပ်ချုပ်မှာမြန်မာတိုင်းနိုင်ငံလုံးဇမ်ဘီတွေဖြစ်ပြီးတော့เนาะဟိုဇမ်ဘီတိုင်းနိုင်ငံလုံးဇမ်ဘီဖြစ်တဲ့ဗီဒီယိုကားတွေပဲခင်ဗျားကြည့်ဘူးလားအေးအဲ့လိုမျိုးဖြစ်ကုန်မှာအဲ့တော့တနိုင်ငံလုံးဇံဘီဖြစ်မဲ့အရေးထက်စားလို့ရှိရင်တော့ဥမင်းအွန်လိုင်းကိုမကြိုက်သည့်တိုင်အောင်တော့ဥမင်းအွန်လိုင်းကျွန်တော်မကြိုက်တာတယောက်တည်းဗျာနော်ဒါမှမဟုတ်တက်မတော်မှာတကယ့်စစ်သားကောင်းကြီးတွေလေးစားလောက်တဲ့တက်မတော်သားတွေနော်ဘာလို့ဘာမှသူတို့လည်းမသိကြဘူးသူတို့ဒီနိုင်ငံနီးနီးပြပြဝဝစိတ်စိတ်အားလုံးကာကွယ်ရမယ်နိုင်ငံတော်မပြုတ်ခွဲကိုကာကွယ်ရမယ်ဆိုတဲ့စိတ်ဓာတ်တစ်ခုကိုလက်ကင်ဆွဲပြီးတော့ဟိုမချစ်တော့လဲအောင့်ကနန်းပြီးတော့နော်အားလုံးကိုတီးခံပြီးတော့ပြည်သူအတွက်တီးခံပေးနေတဲ့တက်မတော်သားတွေအများကြီးရှိတဲ့တက်မတော်ကြီးပါအဲကြောင့်မလို့တက်မတော်ကိုကျွန်တော်တို့ချစ်တယ်နော်အကောင်းဆောင်ကိုမကြိုက်ပြင်မဲ့ဒီတယောက်ကိုမကြိုက်ပြင်မဲ့ဗျာနော်ကြံတဲ့မျက်နှာတွေကိုထောက်ပါအောင်တက်မတော်ကိုမထောက်ခံရင်တော့မှာပဲကြံတဲ့မျက်နှာတွေအများကြီးရှိပါသေးတယ်တကယ်ကိုချစ်ခင်စရာကောင်းတဲ့တက်မတော်သားတွေအများကြီးရှိတယ်ပို့တော့များအောင်မယ်ဗျာကျွန်တော်ထင်ရတယ်ပို့များအောင်မယ်ဒါမှကျွန်တော်မကြိုက်တော့ဦးမြအောင်အဲ့တော့သူ့ကိုမကြိုက်သည့်တိုင်အောင်တော့မှာပဲတက်မတော်သားတွေကိုချစ်မိမှာတော့သူ့ကိုဘာမှမနဲ့လားသဏ္ဍန်တူရဲဆိုတဲ့ခါကြတော့ဟိုချစ်သူနဲ့မိမကိုချစ်မိမှာတော့ဒီသူ့ရဲ့အဖေတို့ယောက်ျားမတို့ကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ပေါင်းမချစ်ချင်းပြေးလေအောင်ပေါင်းအောင်လို့ပဲကျွန်တော်တက်မတော်နဲ့နော်နိုင်ငံကိုချစ်တယ်နိုင်ငံကိုချစ်တဲ့စိတ်နိုင်ငံမပြုတ်ခွဲခြင်းတဲ့စိတ်ထို့တူပဲတက်မတော်ပေါ်မှာစေတနာထားနေတဲ့တက်မတော်သားကြီးတွေကိုချစ်မိမှာတော့သူတို့မိဘကိုလည်းကျွန်တော်တို့ကတော့မချစ်တော့လေအောင့်ကနမ်းပြီးတော့ပြေးလေအောင်ကျွန်တော်တို့ဒီဆောင်ရပေးဘယ်လိုခေါ်မလဲဆိုရှင်ပြေးလေအောင်ကျွန်တော်တို့ပေါင်းနေဆက်ဆံတင်ပါလေလို့ကျွန်တော်အနေနဲ့တော့ပြောချင်တယ်အဲ့တော့ဟုတ်ပြီကျွန်တော်စကားလေးဆုံးသတ်မယ်ဆိုရင်တော့ဒီချင်းရမှာပထမဆုံးတစ်ချက်အနေနဲ့ဦးမင်းအွန်လိုင်းဒီအဖြစ်တည်ရင်များနေပါပြီခုမမဲ့ဒီကိစ္စအခုဆိုရင်မပုတုဆိုတာအားလုံးလည်းသိကြပါလိမ့်မယ်နော်သူဆိုရင်လည်းဒါ online social media ပေါ်မှာအမျိုးသားရေးသမားတယောက်အနေနဲ့မြေပြင်မှာလည်းဆောင်ရွက်နေတဲ့သူ online ပေါ်မှာလည်းကျွန်တော်တို့နိုင်ငံကိုဝိုင်းဝန်းကာကွယ်တဲ့ထဲမှာသူတို့ဒီဒါထိတ်တန်းကနေပြီးတော့ရှေ့တန်းကနေလုပ်နေတယ်သူ့ကိုပါစုငွေထုတ်လာပြီသူ့ကိုစုငွေထုတ်မမဲ့ဒီလိုမဖြစ်သွားဘူးလို့မပြောနိုင်ဘူးအဲ့တော့ဒါမျိုးစုငွေတွေထုတ်နေရဆိုတာဥပဒေနဲ့ညှိစွန်းနေဆိုတာ
ဥမေအောင်လိုင်းလည်းသိတယ်ဥပဒေတမမသိစရာအကြောင်းမရှိဘူးဒါတွေကိုနိုင်ငံချင်းချင်းချိတ်ဆက်ပြီးတော့မှဟိုအတရားဆွဲမှုတွေဆောင်ရွက်မှုတွေမလုပ်တာကအဲ့ဒါဘာသဘောလဲဒါကျွန်တော်တို့မေးရတော့မယ်အဲ့တော့ဒါအတွက်လည်းအပြစ်တွေရမ်းများနေပြီထို့တူပဲလက်အောက်ငယ်သားတွေပေါ်မှာလည်းဟိုဆနာကကြောက်တော့ဖြစ်ရပြောဆိုလို့ရှိရင်ဒါကထိုးပြီးတော့ပြက်လိုက်တဲ့ပုံစံမျိုးနော်ပြီးတော့ဟိုတက်မလို့သားတွေအခုဆုံးရှုံးမှုတွေအားလုံးအတွက်အဓိကတည့်ရခံတယ်သူဖြစ်တယ်သူ့ရဲ့အရေးချင်းဘာမှမရှိတဲ့အကြောင်းသူသည်ယာဒူးကနေပြီးတော့စင်ကျင်မတပါအဲ့လိုစင်မတာလဲအခုကြာနေတဲ့စိတ်တက်ပြက်နေတဲ့စိတ်တက်ကပြန်ပြီးတော့အစီအပြေပဲဆိုတော့ကျွန်တော်တေချာကကနနာရှင်းပြခဲ့ပါတယ်တိုးတော့ညာလည်းပဲကျွန်တော်တို့ဒီတက်မလို့ကိုချစ်တဲ့နိုင်ငံကိုချစ်တဲ့အတွက်ကြောင့်မို့လို့နော်ဟိုဒီသုံးစုကိုချစ်ရင်ဒီတယောက်ကိုတော့မချစ်ချစ်ချစ်မချစ်ချစ်ကျွန်တော်တို့ဒီသူ့အရေးချင်းမကောင်းတဲ့တန်အောင်ပါပဲကျွန်တော်တို့အားလုံးရဲ့အရေးချင်းပေါ့ပြည်သူအရေးချင်းတက်မလို့သားကြီးရဲ့အရေးချင်းနဲ့သူ့ကိုဝိုင်းဝန်းပြီးတော့ကာကွယ်ပြီးခေါ်မဆိုရှင်ဟိုကျွန်တော်တို့အိမ်မှာဇိုးတစ်ခုတယောက်ရှိတတ်တယ်အဲ့ဇိုးကိုတတ်နိုင်ဆုံးတော့ပြေလျောင်းနေထိုင်ပြီးတော့ကျွန်တော်တို့တက်မလို့လည်းကာကွယ်ရမှာပါเนาะအဲ့တော့တေချာတခုကတော့ကျွန်တော်တို့ဒီ UME online လုံးဝမျက်နှာစာမျက်တတာမပေးပါဘူးသူ့ကိုကျွန်တော်တို့အဲစဉ်းသွားဖို့တွေသူ့ရဲ့ဒီဘယ်ခေါ်မလဲလောဘဇောအာနာလောဘဇောတတ်မှုစီးပွားရေးလောဘဇောတတ်မှုတွေဒါတွေအားလုံးကိုကျွန်တော်တို့ကာကနနာလုံးဝကိုဝေဖန်နေမှာပဲဖြစ်ပါတယ်เนาะဒါပေမဲ့တော့တက်မလို့ပြုတ်ကွဲရင်ကျွန်တော်တို့က UME online ကသဲဆိုလို့ရှိရင်တမတော်နဲ့နိုင်ငံဟာစီတဝင်းဝင်းလက်နေတဲ့ငားခင်ကြီးပါပဲเนาะဒီသေးတော့ကျွန်တော်ဖြစ်တဲ့နေရှိဆုံးတော့ဗျာเนาะပြေလောင်မော့ကျွန်တော်တို့တမတော်နဲ့ရက်တည်းရမှာဖြစ်တယ်တမတော်မှာဝင်လို့အခက်ကြုံရမယ်ခင်ဗျားတို့အခက်ခဲက NUG PDF ကြုံနေတဲ့အခက်ခဲဒီအခက်ခဲနဲ့များရှင်းလိုက်လို့ရှိရင်မိုးနဲ့မြေလို့ကြွားပါလေတောင်စားနေရဇံဘီဘွားတွေရောက်နေဇံဘီတကယ်ဇံဘီတွေပါခင်ဗျားတို့မယုံရင်ကျွန်တော်ထောက်ထားအချက်လက်တွေနဲ့တေချာပြချပြပေးလို့ရပါတယ်